အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အနုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်လက်တလောပရိသတ်တွေကြားနာမည်ကြီးနေတဲ့လွန်ပိုင်းနဲ့နော်ဖော်ရတာတို့သိဆိုထားတဲ့ဒယ်လီတက္ကစီချစ်ရုပ်ရှင်ဇာဝင်တဲ့အကြောင်းလေးပဲဖြစ်ပါတယ် အစောလွန်မိုင်ကတော့ဝက်တချင်းတွေကိုတိဆိုသူတယောက်ဖြစ်ပေမဲ့နောက်ပိုင်းမှာတော့ရုပ်ရှင်စကားကြီးတွေနဲ့ဇလန်းနယ်တွေများစွာမှာကျိုးဆောင်ခဲ့ပြီးကျိုးဆောင်တယောက်ဖြစ်လေယက်တီနေတာပဲဖြစ်ပါတယ်ကျွေးကိုဆောင်နဲ့ငါကိုနန်းနဲ့မုံတိုင်းချက်ခင်ဟောင်းလေးရတောရာကျော်ရှင်းနှင်းကတနာဤစားတဲ့ရုပ်ရှင်စကားတွေနဲ့ဇလန်းနယ်တွေမှာကျိုးဆောင်ခဲ့တဲ့လွန်မဟာလက်ရှိမှာလဲ ဒယ်လီတက္ကစီရုပ်ရှင်စကားကြီးနဲ့ပရိသတ်တွေစီရောက်ရှိလာခဲ့တာပဲဖြစ်ပါတယ်။ဒယ်လီတက္ကစီအခြေရုပ်ရှင်စကားကြီးမှာလွန်ပိုင်းရှင်မွေးလာနော့ဖွဲ့တာစားတဲ့လူပညာရှင်တျောက်ဆောင်များစွာတာဝန်တျောက်ဆောင်ကြတာပဲဖြစ်ပါတယ်။အဆိုပါဒယ်လီတက္ကစီအခြေရုပ်ရှင်စကားကြီးရဲ့ဇဝင်သေးခြင်းကိုလွန်ပိုင်းနဲ့နော့ဖွဲ့တာတို့ကသိဆိုခဲ့ကြတာကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေး
ပြိတ္တကြီးလည်းနှောမှန်နဲ့နှဖော်ရတော့တီးဆိုရတဲ့တခြင်းလေးကိုကြံ့နေတဲ့ရှယ်ပေးသွားကြပါဦးခင်ဗျာ